မအိုင်လာရဲ့ host ဖြစ်တဲ့ဂျော်ဒန်အောင်တယောက်ဟာထိုင်းနိုင်ငံဘန်ကောက်မြို့ကိုရေကူးအစီအစဉ်တစ်ခုအတွက်ရောက်ရှိနေတယ်လို့သိရပါတယ်။ဒါကြောင့်ဒီတစ်ပတ်မြန်မာအိုင်လာအစီအစဉ်မှာဘန်တင်းဝိုင်းကတ်နဲ့ host ဘသူဖြစ်နိုင်လဲဆိုပြီးသူ Facebook ပေါ်မှာဗဟိနီတစ်ခုအနေနဲ့ပရိသတ်တွေကိုမေးထားတာကိုလည်းတွေ့ရပါတယ်။ဂျော်ဒန်အောင်ရဲ့ဒီဘန်ကောက်ရေကူးအစီအစဉ်မှာတော့သူဟာသိပ္ပံပညာရှင်တယောက်အနေနဲ့ရောရော့ကာတယောက်အနေနဲ့ရောသရုပ်ဆောင်နေတာကိုလည်းတွေ့ရပါတယ်။